2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ NLD အစိုးရနဲ့အတူသက်ဆိုင်သူတွေအားလုံးပူးပေါင်းဆောင်ရွက်ကြဖို့အချိန်ရောက်ပြီလို့နိုင်ငံရေးအတိုင်းဝိုင်းနဲ့ဥပဒေပညာရှင်တွေကထောက်ပြပြောဆိုလိုက်ပါတယ်။ပြည်ဖုံးအောင်ကဒီသတင်းကိုပေးပို့မှာပါရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုင်ရာပူးပေါင်းကော်မတီဖွဲ့စည်းဖို့လက်ရှိကျင်းပနေတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာအတည်ပြုထားပါတယ်။နိုင်ငံရေးဒီမိုကရေစီလမ်းစဉ်ပြုပြင်ပြောင်းလဲတဲ့နေရာမှာဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လည်ရေးဆွဲပြုပြင်နိုင်မှသာအဆင်ပြေနိုင်မှာဖြစ်တာကြောင့်ဒီလိုပြင်ဆင်နိုင်ဖို့အားလုံးပူးပေါင်းဆောင်ရွက်ဖို့အချိန်ကြာရောက်ပြီလို့နိုင်ငံလေးလာတုံးသက်သူတွေကပြောပါတယ်။ကျွန်တော်ကတော့ဒီဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့အားလုံးဟာဒီနှစ်တိုင်းကြီးဒီနှစ်ခေတ်နိုင်ငံရေးနဲ့ကိုက်ကြီးတဲ့တိုင်းပြည်လိုအပ်ချက်ဖြစ်တဲ့လက်ငင်းလိုအပ်ချက်နော်အဲ့ဒါကဒီမိုကရက်တစ်ဖက်ဒရယ်ပြည်ထောင်စုနဲ့ကိုက်ကြီးတဲ့ဖွဲ့စည်းပုံတစ်တည်းပေါ်ထွန်းရေးဆိုတာအားလုံးရဲ့လူလာချက်ဒီထဲမှာတက်မလို့လည်းပါတယ်။အဲ့တော့အားလုံးရဲ့လူလာချက်ကိုဒီစုံချက်တစ်ခုပေါ်မှာဝိုင်းဝန်းပြီးအပြေရှားပြီးပြင်ဖို့ပဲစဉ်းစားရမယ်လို့ပြင်တယ်သူအပြင်မှာငါပြင်မရမယ်မင်းပြင်တော့မရဘူးမင်းတို့ credit မပေးနိုင်ဘူးငါပဲ credit အဲ့စိတ်တွေနဲ့ဆိုတော့မပြင်နိုင်ဘူးကြအဲ့ဒါနိုင်ငံရေးမဟုတ်တော့ဘူးကျွန်တော်မြင်တာအဲ့တော့ကျွန်တော်မြင်တာလက်ရှိ NLD တင်တဲ့ဟာကိုကျွန်တော်ကတော့ဟိုကထောက်ခံတယ်ဖွဲ့စည်းပုံပြင်ရကျွန်တော်တို့အားလုံးမှတောင်းလို့ရှိရတယ်ကျွန်တော်အပြည့်ကထောက်ခံတယ်ပြုပေါင်းပါမယ်ဆိုရင်ပြီးပုံပြီးကောင်းအောင်ပြင်သွားဖို့ပဲလိုရလို့ကျွန်တော်မြင်တယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုင်ရာ company ဖွဲ့စည်းပုံကိစ္စကိုတက်မတော်သားအစုဖွဲ့ကိုယ်စားလှယ်တွေကကန့်ကွက်ခဲ့ပေမဲ့ဖွဲ့စည်းပုံပြင်ဆင်ရေးကိုကန့်ကွက်တာမဟုတ်ဘူးလို့ဆိုပါတယ်ခုလိုကိစ္စတွေဟာတက်မတော်နဲ့ကိုယ်စားလှယ်တွေဥပဒေကြောင့်နားလည်မှုလွဲတင်တာဖြစ်တာကြောင့်ညီနိုင်ပြင်ဆင်ဖို့စူးစမ်းတင်တယ်လို့ပြည်ထောင်စုရှင်းနေများနဲ့ဥပဒေထောက်ကူပြုသူများအဖွဲ့ဥက္ကဋ္ဌကဆိုပါတယ်။30နှစ်ရလောက်တယ်ဆိုရင်တော့ NLD ရဲ့ဥစ္စာမမှန်ဘူး။လွဲနေတယ်။သို့တော့ခုလှုပ်လိုက်တော့ဆိုတာအခန်းလေးပုံမှ139ရလစ်လာတဲ့ဒီဟာကိုဘယ်လိုတင်ပြရမလဲဆိုတော့မူကျန်းဆွဲဖို့လို့ဖွဲ့တဲ့အဖွဲ့အစ်င့်လောက်ပဲဆိုရင်တော့ NLD လောက်တာမှန်တယ်။မှန်တဲ့ဒါလောက်အဖွဲ့လာပေါ်မှာတက်မတော်ကကိုယ်စားလှယ်ဟာအကျင့်နဲ့ကန့်ကွက်နေဘူးမသိဘူးပေါ့နော်အဲ့လိုလှုပ်လိုက်သူတို့ပါပါပြီးတော့သူတို့ပါပူပေါင်းပါဝင်တဲ့တူညီတဲ့အဖွဲ့ကနေဆွဲတဲ့ဟာမျိုးကသာ433 434 435တွေနဲ့ကန့်ညီအောင်တခါလွတ်တော့ကိုယ်ဆိုလဲ20ရိုင်းတော့တိမိတခါပြန်တည်ရမယ်ဖော်စီဘုတ်အခြေခံဥပဒေပြင်ဖို့ LRD အနေနဲ့ရွေးကောက်ပွဲမှာဂရီကုတ်အဖြစ်အဓိကပေးထားတာပါဖော်စီဘုတ်ကိုလက်ရှိလွတ်တော့ကိုယ်ဆိုလဲအစုအဖွဲ့ရဲ့85ရာခိုင်နှုန်းကျော်မှသာပြင်ဆင်နိုင်မှာဖြစ်တာကြောင့်လွတ်တော့လည်းရှိတက်မတော်သားကိုယ်ဆိုလဲ25ရာခိုင်နှုန်းထောက်ခံမှသာပြင်ဆင်နိုင်မှာပါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိစ္စဟာအလွန်အရေးကြီးတာကြောင့် LRD အနေနဲ့တက်ဆိုင်ရာခေါင်းဆောင်တွေအကြီးအကဲတွေနဲ့တေချာညှိနှိုင်းဆောင်ရွက်တင်တယ်လို့တက်ဆိုင်ရာတိုင်းသားပါတီတွေဥပဒေပညာရှင်တွေကိုဖိတ်ခေါ်ပြီးတေချာပြင်ဆင်ဆောင်ရွက်တင်တယ်လို့ဆိုပါတယ်အာဏာရပါတီခေါင်းဆောင်ကကာဝေးဦးစီးချုပ်နဲ့ညှိနှိုင်းဖို့လိုကိုလိုတယ်ဘယ်ပိုက်တွေပြင်ဆင်ဖို့ညှိနှိုင်းရမယ်အဲ့လိုညှိနှိုင်းတဲ့အခါမှာခေါ်လိုက်ပါအခြားပါတီတွေခေါ်လိုက်ပါပြည်သူလူထုတွေကတတိပညာရှင်တွေဥပဒေပညာရှင်တွေအားလုံးပေါင်းစုံပြီးတော့ဒါ all inclusive ပဲအကုန်လုံးပါဝင်တဲ့အခြေအနေနဲ့ဒီအာဏာရပါတီဥဆောင်မှုနဲ့ညှိနှိုင်းမယ်ဆိုရင်ဒါကဝေးဦးစီးချုပ်ကတနိုင်ငံလုံးကိုတနိုင်ငံလုံးကပုံကိုယ်တွေနဲ့သူကတစ်ဖက်အနေနဲ့ဆန့်ကျင်ပြီးပြောမှာမဟုတ်ဘူးလို့ကျွန်တော်မြင်တယ်ဇန်နဝါရီ29ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုင်ရာကော်မတီဖွဲ့စည်းပုံ LRD ကိုယ်စားလှယ်ဦးအောင်ကြည်ညွန့်ကအရေးကြီးအဆိုဖြင့်တင်သွင်းခဲ့ပြီးဒီအရေးကြီးအဆိုကိုတက်မတော်သားကိုယ်စားလှယ်အစုဖွဲ့တွေကလွှတ်တော်ထဲမှာမတက်ရက်ကန့်ကွက်ခဲ့ပါတယ်။ဒီလိုကန့်ကွက်ခဲ့ပေမဲ့လွှတ်တော်ကမဲခွဲဆုံးဖြတ်ခဲ့ရမှာထောက်ခံမဲ့အများဆုံးရရှိခဲ့တာကြောင့်ဖွဲ့စည်းပုံလွှတ်တော်ကအတည်ပြုခဲ့တာပါ။ကျွန်တော်ပြေဖုံးအောင်ပါ။